အားလုံးပဲမင်္ဂလာပါခင်ဗျာပရာလောကဝိတုဆရာနေကိုတင်ဆက်ပေးရမချေကြာရလို့လာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူသရိုးတေစာရဲ့တရေပွဲတော်ညာဆိုဇာတ်လမ်းလေးကိုတင်ဆက်ပေးသွားရမှာပဲဖြစ်ပါတယ်လာတော့ညဖြစ်တာကြောင့်အလင်းရောင်ကဟိုတော်ပါတပည့်ကြီးတွေရဲ့ရိတ်ကမုံကြီးရဲ့လူသွားလမ်းကလေးပေါ်မှာလှုပ်ရှားရင်ထုံနေကြတယ်မိမပြိုလေးတယောက်သူမရဲ့မျက်နှာသွေးမြင်ကသွေးမရှိသလိုဆွတ်ဆွတ်ဖြိုးနေတယ်ခါလေထိတိုင်းရှေးလျားကျနေတဲ့သပင်ရှည်တွေကဆောင်းဦးလေးပြည်ထဲမှာတစ်ချက်တစ်ချက်ဝဲပြန်လှုပ်ရှားသွားကြတယ်ကြက်တီကိမဲ့နေတဲ့ခွေးဥဒံဆွဆွငငင်တို့တစ်ခါတရံထပ်ပေါ်လာတာကလွယ်လို့မြို့လေးတစ်မြို့လုံးကအသေးကောင်လုံးအိမ်မော်ကျနေတယ်မိမပြိုလေးကတော့အိမ်မက်ထဲမှာရောင်ရမ်းပြီးတော့လန်တာရှောင်းနေတဲ့တူလိုပဲပဲစီပဲကိုမတိရလမ်းပေါ်မှာတည့်ရီသွားနေတယ်။သူမရဲ့သူမြင်ကအားရင်မရှိသူတယောက်လိုငွမ်းရှိနေတယ်။သူမရဲ့မျက်တွေ့နေကလည်းခြိုက်ဝင်ပြီးတော့ညုံမဲနေတယ်။နှာခမ်းတွေကလည်းဖြစ်ဖြစ်ဆိုပြီးတော့အကွက်နေတယ်။အမောင်ရဲ့များနေတဲ့ကုတ်ကုတ်ပိန်ကြီးတွေရှိရစီကိုသူမတဖြည်းဖြည်းနဲ့နီးကပ်လာတယ်။အဲ့ဒီကုတ်ကုတ်ပိန်တန်းကိုကြော်လွန်ပြီးတော့ဘယ်ဘက်ကိုချိုးပြီးကဆက်လျှောက်သွားရင်တော့ဒီမျိုးကလေးကိုဝင်ရထားတန်လန်းနဲ့ဘူတာယုံရှိတာကိုသူမသိထားတယ်။အချိန်မှာပဲတတူတူနဲ့ယထာအဝတန်ကိုတော့တဲ့တဲ့ကြားနေရပြီ။ယထာဝင်လာပြီထင်တယ်။အဲ့ဒီတူနဲ့သူမရဲ့ခြေစုံကအားဆိုင်ပြီးတော့ရွှေရှားလိုက်တယ်။ကိုကိုပင်အရေးမမဲကြီးအောက်ကိုရောက်တာနဲ့တပြိုင်နက်ထင်မှာပဲခြောက်ချားပေါ်ရခွေးဦးတန်ကြီးကိုကြားလိုက်ရတယ်။သူမရဲ့ကြောထဲမှာစိတ်ငနဲ့ဖြစ်သွားတယ်။အဲ့ချိန်မှာပဲနန်းနှဲနဲ့လလိုအနံ့ဆိုးဆိုးတစ်ခုကိုရှားလိုက်တာကြောင့်သူမရဲ့ခြေဆုံးကတောက်ငင်ရက်သွားတယ်။ဟင်။ဘာလဲ။ဘာနှံ့ကြီးလဲ။ထိတ်လန့်ကြောင်းစွာနဲ့သူမရဲ့အာခေါင်တွေခြောက်ထွေလာတယ်။သူမကတုံရင်နဲ့ခြေထောက်ကိုအမောင်လူထဲမှာအနှဲငယ်တိုးရှိလိုက်တယ်။တစ်ဖက်ဖြစ်နေဒါသူမရဲ့ခြေထံတော့မဟုတ်ဘူး။သိကြတယ်။ဒါမှမဟုတ်တဲ့ရွက်တွေကိုလေတိုးတဲ့တန်တာ။သူမစဉ်းစားလို့မဆုံးခင်မှာပဲကြက်တည်ကင်းမဲ့တဲ့ညဉ့်ညွတ်တန်ကြီးတစ်ခုကိုတဲ့တဲ့ကိုကိုကြားလိုက်ရတယ်။ဟာဒါဒါတရေချောက်တာပဲသူမရှင်တွေတတတတုံရင်လာတယ်ချွေးစည်းတွေပြန်လာတယ်ကြောင်ရုံမကနှိမ့်ဆက်တဲ့ဝေဒနာကိုဒီအတိုင်းရက်ပြီးတော့သူမမခံနိုင်တော့ဘူး။အိုးဘာပဲဖြစ်ဖြစ်ဘူတာယုံစီကငါအရောက်ပြေးမှဖြစ်မယ်။အဲ့ဒီတွေ့နေတူသူမခြေတန်းတွေကိုပြေးလိုက်တော့မှာပဲ။သူ့ပြက်ယူသွစီနိုင်တဲ့အရာတစ်ခုကသူမရဲ့ဘေးမှာဘွားကနေပြောလာတယ်။မျက်နှာကြီးတစ်ခုနန်းနှင်းနေလိမ့်ကြံထားတာကြောင့်စုပ်ပြက်ဝါထိုင်ပြီးတော့ကြောက်စရာကောင်းနေတယ်စပင်းလေးကလည်းဖိုးယူဖားရနေပဲမျက်နှာပေါ်တချို့တော့ဖုံးအောင်နေတယ်အဲ့ဒီမျက်နှာကြီးကသူမကိုပြုံးပြနေတာဒါပေမဲ့လည်းဆိုးရွားတာကအဲ့ဒီမျက်နှာကြီးမှာမျက်လုံးနှလုံးမရှိဘဲနဲ့ဟောက်ပတ်ကြီးဖြစ်နေတယ်အမလေးဆိုတဲ့တန်နဲ့တူမင်းမျိုးပြိုလေးကအဲ့ဒီမျက်နှာကြီးကိုမြင်လာရတာနဲ့တပြိုင်နက်တည်းပါပဲသွေးပြက်ကြောက်လန့်စွာအော်ဟစ်လိုက်ပြီးတော့ရထားတန်လန့်စီကိုတဟုန်ထိုးပြေးတယ်မျက်စိကိုစုံမိတ်ပြီးပြေးတာကြောင့်သူမရဲ့ဥကောင်းနဲ့ခန္ဓာနဲ့တိတ်ခိုင်းတစ်ခုဖြောင်းဝင်တဲ့ဝန်တိုက်ပြီးလဲကြတယ်။စပင်းတွေမှာတိတ်ခိုင်းမှအထွေထည်ညှိနေတယ်။မိမဖြူလေးကယူသွတ်သွားသူတယောက်လိုဘာကုန်းမှမတိတော့ဘဲနဲ့ကုံယုံထားပြီးတော့ရထားလန်းစီကိုဆက်ပြေးတယ်။တတတူနဲ့ကြောက်ရွံ့ထိတ်လန့်စွာနဲ့ယူသွတ်နေတဲ့ခြေထောက်လေးကသူ့မားကိုရထားလန်းတက်တက်ရှိရာစီကိုဥတီစေတယ်။နောက်ပြီးတော့တဟုန်တို့ခုံမုံလာတဲ့ရထားကြီးရဲ့ဘိန်းတွေအောက်ကိုအရှင်လုံးလဲကျသွားတဲ့ခါမှာတော့တုံးဆိုတဲ့တန်တဲ့တူအာကိုကိုပညီတပင်ရဲ့အမောင်ရဲ့အောက်ကလူငယ်နှစ်ယောက်ကမျက်နှာစပြီးပြီးနဲ့ထွက်လာတယ်သူတို့လက်ထဲမှာတော့အဝါရောင်ရာဘာမျက်နှာဖုံးတစ်ခုကိုကင်ထားတယ်လူငယ်တစ်ယောက်ကဟဲ့ကောင်မင်းချောက်လိုက်တာဖို့မင်းမတော်တော်ကိုလှမ်းသွားပုံရတယ်ပြေးလိုက်တာတန်းနေရပဲဟာဟာအေးကွာအော်လိုက်တာကလည်းငယ်တန်းကောပါရောအသိငယ်လိုက်တာကွာလူငယ်နှစ်ယောက်ကရဲကမောကပြောဆိုရင်လည်းမျိုးရင်းပစီကိုပခုံးဖက်ပြီးဆက်သွားတယ်။စုညာနဲ့ယထာအိုတော်တညာသူတို့နောက်ဖက်မှာဘာတွေဖြစ်ပြီးတော့ကျင်းခဲ့တယ်ဆိုတာသူတို့မသိလိုက်ကြဘူး။တကယ်တော့သူတို့မျိုးလေးကစစ်စရာကောင်းတဲ့ဒလီတစ်ခုရှိတယ်။အဲ့ဒီဒလီကတော့နှစ်စဉ်တစားမုံလာရောက်တိုင်းရမီရဖတွေကတန်ငါတော်တွေကိုပင့်ဖိတ်ဆွံ့ကြွေးပြီးတော့တင်းငိုင်းကိုသွားပြီးတရားနာခြင်းအလှူဒန်းလို့အမြပေးဝေခြင်းနဲ့မကြုံမလို့တဲ့ပိတ်တာတစ်စီတွေပရလောကသားတွေသာတို့ခေါ်ကျွလုခွင့်ရစီရန်အတွက်ပေတာဌာနဝင်ကျင်းပါလိရှိတယ်
နောက်ပိုင်းတွေမှာတော့လူငယ်တွေကပါအားတက်တယ်ရောပါဝင်ကူညီလာပြီးတော့အောက်တိုဘာ31ရက်နေ့ရောက်တိုင်းအစုအဖွဲ့ကလေးဖွဲ့ပြီးမြို့ရင်းကိုလှည့်လည်အလှူခံကြတယ်တဖြည်းဖြည်းနဲ့သူ့ထက်ကအလှူငွေပိုရအောင်လို့ပြိုင်ဆိုင်ကြရင်လည်းတာမန်ဝတ်စုံတွေနဲ့အလှူခံမထွက်ကြတော့ဘဲနဲ့တရေတစီဝတ်စုံတွေရဲစရာကြောက်စရာကောင်းတဲ့အစံတစ်ချဲဝတ်စားတွေဖန်တီးဝတ်ဆင်ပြီးတော့တယောက်နဲ့တယောက်စားနောင်ရင်ညဘက်မှာလှည့်လေလေရှိတယ်ဒီလိုညမျိုးကိုတော့သူတို့ကတရေပွဲတော်ညလို့ခေါ်ကြတယ်အခုတော့အဲ့ဒီဒိလိထုံးစံကိုမသိတဲ့တခြားတစ်မျိုးတစ်ယောက်ကမျက်နှာစိမ့်ဧည့်သည်မိန်းကလေးတယောက်ကတော့ပျော်ရွှင်စရာကြည်စည်မှုကနေကြည်ကွေးဖွဲ့ရာဖြစ်ဆုံးနဲ့ကြုံခဲ့ရပြီဟဲ့မေဇွန်တရေပွဲတော်ညကြရင်နင်ဘာလုပ်မှာလဲတီတီကပျော့ပျော့ဆုံနဲ့ကော်ပြန်းတုပ်တစ်ခုကိုတူနဲ့ညှက်လိုက်ပြီးတော့မေဇုံကတက်ပြင်းချပြီးတော့ခေါင်းကိုခါရင်နဲ့နေရောင်ကြီးကတော့လူသူဆူညံနေတဲ့ကန်တင်းပေါ်ကိုဝါရွှေဖြုတ်တော့စွာဖြာချောင်နေပြီမေဇုံကမပြောချင်ပြောချင်နဲ့မပြောတတ်သေးပါဘူးဟာစုံမလို့ဝင့်ရင်ကောင်းမလားလို့စဉ်းစားနေတာဟင်နင်းကများစုံမကြီးလို့ဝင့်လာမလို့ဟုတ်လားအေးလေဟုတ်တယ်လေအဲ့ဒါဘာဖြစ်လို့လဲမဟုတ်ပါဘူးဟာဆုံးမဆိုတဲ့အတန်ကြတာနဲ့နင်းကြောက်နေမယ်လို့ငါထင်ထားလို့ပါတတိစကားဆုံးမှာတော့ကော်ပြန်းတစ်ဖက်ကိုပါဇက်တဲ့ထည့်ပြီးဝါလိုက်တယ်တတိရဲ့မျက်နှာကရှုံးဝဲသွားပြီးတော့ဟမ်ကော်ပြန်းကလည်းမားလိုက်တာရာဝါနဲ့လှုပ်ထားသလားအောက်မရတယ်နောက်နေ့ကျရင်တော့ထမင်းကြီးထည့်လာဖို့ငါ့ကိုတတိပေးတာဒါပေမဲ့လည်းတတိရဲ့စကားကိုမေဇုံစိတ်မဝင်စားနိုင်မေဇုံကတော့စိတ်ဆိုးမှန်ဆုံးနဲ့နေပါဦးငါကဆုံးမကြီးတွေကိုကြောက်တယ်လို့ဘယ်တော့ကပြောဘူးလို့လဲနင်ပြောတဲ့အတိုင်းဆိုရင်တော့ငါကအသေးငယ်တက်တယ်လို့ဘာလို့လို့နဲ့ဘာလဲနင်ကငါပြောတယ်လို့မဟုတ်လို့လားတတိကပခုံးနှစ်ဖက်ပေါ်ကြာနေတဲ့ကြစ်ဆံမိကလေးတွေလှုပ်ရင်းတော့အောင်ရေးလိုက်တယ်သူမကရေးရင်းနဲ့ကော်ပြန်းပကန်စီကိုလှမ်းလိုက်တဲ့မေဇွန်ရဲ့လက်ကိုကင်ပြီးတော့ဟဲ့ကော်ပြန်းတုပ်တွေစားအနေနဲ့စိတ်ပျက်စရာကြီးမတက်နိုင်ဘူးဟာငါပိုက်စားနေပြီနေကင်းထမင်းစားချိန်ဖြစ်တာကြောင့်ကန်တင်းတစ်ခုလုံးလူသူတွေပြည့်ပြီးတော့စုံညံနေတယ်။သူမရဲ့ဘေးဝိုင်းကကျောင်းသားတွေကလည်းရဲစရာတွေပြောပြီးတော့လည်းတော်ဝတာဟာနဲ့ပွဲကြနေတာ။သူတို့ထဲမှာတော့ဇေယားဆိုတဲ့သူကပါဇက်ထဲကရှီလျားတဲ့ကျိုးတစ်ချောင်းကိုဆွဲထုတ်ပြတယ်။ယုံစရာကောင်းမှတ်တာဟာ။မေဆောင်ကရှုံးမမဲနဲ့ပြောရင်လည်းဇေယားထံကကြည့်ကိုလှည့်လိုက်တယ်။အဲနောက်မှာတော့တီတီကိုပြန်ကြည့်ပြီးတော့ဒီမှာတီတီငါကလေတိုက်တိုင်းကြောက်နေတဲ့မိမတယောက်မဟုတ်ဘူး။အဲ့လိုပုံစံမျိုးဖြစ်အောင်လူတိုင်းကငါ့ကိုပဲစားနောက်နေကြလို့အခုလိုဖြစ်နေတာဟုတ်ရဲ့လားမေဆုံရဲ့အကြောင်းသိချင်းစဉ်းစားပြီးပြောပါပြီးကြတဲ့တပတ်ကငါ့အိမ်မှာနင်းဘလို့ဖြစ်သွားလဲဆိုတာမှတ်မိတယ်မဟုတ်လားဟိုတရေချောက်တလို့ဖြစ်တဲ့ဟာကိုပြောတာလားအဲ့ဒီကိစ္စတော့အလက်ကားပါဟာအတိတ်ပဲမရှိဘူးဒါပေမဲ့နင်းယုံနေမဟုတ်လားငါ့ရဲ့ထက်ကိုလေးမှာတရေချောက်တက်တယ်ဆိုတာနင်းယုံပြီလေအဲ့တုန်းကမျက်နှာချက်တစ်ခုလုံးတကြွကြွနဲ့မြည်ပြီးတော့ခြေတံတွေကြားလိုက်ရတဲ့ချိန်မှာဖြစ်သွားတဲ့နိမ့်မျက်နှာကိုဓာတ်ပုံရိုက်ထားပြီးတော့ပြချင်လိုက်တာသူမရဲ့စကားကြောင့်မေဇုံကရှက်ကိုရှက်ကနဲ့မျက်လုံးကိုပေးကလပ်ပေးကလပ်လှုပ်ရင်းနဲ့အဲ့ဒါကနင်တို့ကငါ့ကိုကြောက်အောင်ဝမ်းချောက်တာဘာဖြစ်ပြီဟာအဲ့တုန်းကတော့လှေကားတစ်စီကိုဆင်းလာတဲ့ခြေတံတွေကိုလည်းကြာရောနိမ့်မျက်နှာကသွေးမရှိတော့တလို့ဖြူရောဖြစ်ပြီးတော့ငဲတံပေါင်းအော်ရာပဲအေးလေငါတရေကြောက်တတ်တယ်ဆိုတာနင်တို့လည်းသိရတာနဲ့ပြီးတော့နေငါမွေတို့ပိုးဟွက်တို့လို့အကောင်တွေကိုကြောက်တယ်။ညာမီးပြက်လို့မောင်နှင်းလည်းကြောက်တယ်။တရက်တစီကိုလည်းကြောက်တက်တယ်ဆိုတာထည့်ပြောဦးလေ။တတိကမေဆုံရဲ့စကားကိုပြည့်စုံအောင်ဖြည့်ဆွတ်ပေးလိုက်တယ်။မေဆုံကတော့နှုတ်ခမ်းဆုလိုက်နေ။အဲ့လိုငါကြောက်တက်မှန်သိရတာနဲ့နေတို့ကငါကိုရဲတရားတစ်ခုလို့ပါလို့ဝမ်းပြီးတော့ခြောက်လှန့်ပြောင်လောင်နောက်ပြောင်နေရတာလေ။ဒါကငါမစင်းသားတတ်ဘူး။တတိနေကငါရဲ့အခင်ဆုံးတန်တဲ့ဖြစ်ပြီးတော့ဘာဖြစ်လို့ငါ့ကိုသူ့များတွေလို့စားချင်နောက်ချင်တာလဲတီတီကစိတ်မကောင်းဖြစ်သွားဟန်နဲ့ငါတောင်းမှမလဲဟာနင်းကအရန်ကြောက်တက်တော့ငါတို့ကစားချင်နောက်ချင်စရာကောင်းနေလို့ပါကဲစိတ်ဆိုးပြေသွားအောင်အလူကျော်စားရော့အေးငါ့ကိုနင်တို့၆နိုင်တော့၆ထားကြပါနင်တို့အလှည့်ရောက်မှတိတ်မယ်ဟာဟာဟုံးမလေးလို့ပါမေဆွန်ရဲ့တီတီကမေဆွန်ရဲ့စကားကိုရည်ရင်းနဲ့ပြန်ပြောတယ်မေဆွန်ကတော့နှောက်ခမ်းကိုဆက်ပြီးဆုထားတယ်မေဆုံကအသက်17နှစ်ပြည့်ပြီဖြစ်ပေမဲ့အရက်ကတော့ငါးပေခန္ဓာရှိတယ်။လူကောင်ညက်တယ်လို့ဆိုရမယ်။မေဆုံရဲ့မျက်နှာနဲ့မျက်ဝန်းတွေကတော့ဝိုင်းဆက်ဆက်နဲ့ချစ်စရာကောင်းပေမဲ့နှာတိုင်ကနှဲငယ်တိုးပြီးပြတယ်။
တနေ့တနေ့မှန်ရှေ့မှာရက်ပြီးတော့နှာခေါင်းရှည်ထွက်လာအောင်လက်နဲ့ဆွဲပြီးမယ်ဘာမှမထူချဘူးထူထူချာချာလှပတဲ့အရာဆိုလို့မင်းစိုးမျက်နှာပေါ်မှာတစ်ခုတည်းသာရှိတယ်အဲ့ဒါကတော့သူ့မရဲ့မယုံနဲ့ပပင်းဆက်မှာရှိတဲ့အစိမ်းအောင်မှတ်တလုံးပဲအဲ့ဒီမဲကစိမ့်မှောင်ပြီးတော့ထူထူချာချာဆွဲဆောင်မှုတစ်ခုရှိတယ်မင်းစိုးကလူကောင်တတိမျက်နှာဝိုင်းဝိုင်းနဲ့ဖြစ်လို့တငယ်ကြီးနဲ့ယာတဲ့မှာကလေးတယောက်လိုဖြစ်နေတယ်။ဒါကြောင့်ပို့ပြီးတော့စားနောက်ခံရတာလားမသိဘူး။ညမောင်လည်းကကိုအေးကိုပင်ကိုပြန်ကြောက်နေတတဲ့သူမရဲ့ကြင်ညောင်လည်းဖြစ်နိုင်ပါတယ်။တီတီကတော့မေဇုံနဲ့ပြတာတလန်းတန်တလန်းပဲ။တီတီကရက်ရှိရှိအသားညံ့ညုံနဲ့ဖြစ်ပြီးအပြောဆိုတွက်လက်ချက်ချတယ်။သူမမှာတော့နတ်မောင်ဖြောင်းစင်းနေတဲ့စပင်ရှူတွေရှိပြီးအမြဲတမ်းချစ်ဆက်မိချစ်ထားလေးရှိတယ်။ရင်းကျက်နှက်ဆိုင်နဲ့မြန်ဝညွတ်တစုံပိုက်ဆင်ထားတဲ့တီတီကိုလူတိုင်းကအသက်20ကျော်ပြီလို့ထင်မှကြတယ်။တကယ်ဆိုရင်တော့တီတီကမေဇုံထက်တလားကျော်ကမင်းငယ်သေးတယ်။မေဇုံကလက်နှစ်ဖက်ပေါ်မေးထောင်နေတူတူဆဆနဲ့ပဲ။တကယ်တော့ငါကဆုံးမကြီးဖြစ်ချင်နေတာမဟုတ်ဘူးဟာ။ငါဖြစ်ချင်တာကမျက်လုံးကြီးတွေပဲလင်းခွန်းတော့ပြုတ်ပြီးတော့ရှာကြီးတွဲလောင်းကျနေတဲ့တရေမကြီးဖြစ်ဟုံးဆိုတဲ့တဲ့နဲ့တူအမလီ။ရုတ်တရက်ထွက်ပေါ်လာတဲ့တန်းကြောင့်မေဇုံရဲ့ပြောလက်စကားကျက်သွားပြီးတော့အလန့်တကြားထားအောင်မိတယ်။တတိလက်လွတ်အောင်မိပြီးမှဘေးဘီဝရကိုသူ့မှာအကဲခတ်လိုက်တယ်။ဘေးဝိုင်းကထမင်းညိုင်ပြုတ်ကျတဲ့အတံမှန်တိလိုက်ရတာကြောင့်ရှက်သွားတယ်။သူ့မှာလှမ်းကြည့်နေတော့ဖယိုဖျက်ကျနေတဲ့ထမင်းချန်ကိုရှက်ကိုရှက်ကနဲ့ပြန်ကောက်ပြီးတော့စီးနေတဲ့ကိုကိုမြင့်ကိုတွေ့လိုက်ရတယ်။ကန်တဲတစ်ခုလုံးကတော့လက်ကုတ်ထီတန်တွေလက်ကောက်မှုတ်တန်တွေနဲ့လောင်ပြောင်ရင်မောအော်ဟိတန်တွေနဲ့ဟောကနဲ့ဆူညံသွားတယ်။မေဇုံကအော်မိတဲ့အတွက်ရှက်ကိုရှက်ကန်နေပဲခေါင်းကိုငုံထားတယ်ကိုကိုလည်းအတက်နိုင်ဆုံးကြုံထားတယ်အလန့်တကြာဖြစ်တော့ကမြန်ဆန်သွားတဲ့သူမရဲ့အသက်ရှူတန်ကတဖြည်းဖြည်းနဲ့ပုံမှန်တိုင်းပြဖြစ်လာတယ်အဲ့ချိန်မှာပဲလူသေးကောင်းလုံးအေးဆက်တဲ့လက်တစ်ဖက်ကသူမရဲ့ပခုံးကိုနောက်ဖက်ကနေပြီးတော့ဘုတ်ကနဲ့ဆုတ်ကန်လိုက်တယ်အာမေဆုံတယောက်ကြောက်လန့်တကြာအော်ဟိတန်ကကန်နေတစ်ခုလုံးကိုဆူရှာစွာပြတ်နှံသွားပါတယ်ဟာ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 လှုပ်ထားกว่าမြို့ကိုင်တော်ဝါနဲ့ပွဲကျသွားတဲ့ရေတံတွေကိုသူ့မှာကြားလိုက်ရတယ်။တခြားဝိုင်းတစ်ခုကလှမ်းအော်တံကိုမှကြားရတယ်။ဒေဇန်ငါတော့အယူဖြစ်ပြန်ပြီ။မေဇုံနောက်ကိုခြာကနေလှည့်ကြည့်လိုက်တယ်။သူ့မရဲ့နောက်မှာပြုံးဖြည်းဖြည်းနဲ့ရေနေတဲ့တက်ငယ်ချင်းဖြစ်သူမျိုးခိုင်ကိုတွေ့ရတယ်။ဟာမေဇုံတော့ခံရပြန်ပြီကွာ။မျိုးခိုင်ကရေကျကျနဲ့ပြောရင်းနဲ့သူ့မရဲ့ပခုံးကိုစုပ်ကင်ထားတဲ့လက်ကိုလွှတ်လိုက်တယ်။သူကတော့မေဇုံရဲ့ဘေးကနေကလထိုင်တလုံးကိုဆွဲယူလိုက်ပြီးတော့ခြေပစ်လက်ပြဝတ်ထားလိုက်တယ်။သုံးနဲ့လက်တွဲညီညီနောက်ပေါ်နောက်ဖက်ဆရာကတော့ကြောပိုးအိတ်ကိုစပွဲပေါ်ကိုဖုံးကနေပစ်တင်နေတီတီရဲ့ဘေးမှာဝင်ထိုင်နေ။မြို့ခိုင်တဲ့ဆရာကရုတ်ရည်သွင်းပြီးရောအမိုးကြည့်ညင်ရောတူကြတယ်။အကြောင်းမသိသူတွေကတော့သူတို့ကိုညီအကိုလေးလို့ထင်ကြလိမ့်ရှိတယ်။နှစ်ယောက်စလုံးကပိတ်မိန်ပပအရက်ရှိရှင်နဲ့ဇပင်ကိုအလေခွဲထားပြီးတော့အုတ်ထုတ်ကိုစီစောင်းနေရှိတယ်။မေယိုးတွေကရှည်ရှည်ချွန်ချွန်နဲ့ဖြစ်ပြီးနောက်ပြောင်တက်တဲ့ကျင်းကသူတို့ရဲ့မျက်ဝန်းတွေမှာထင်ဟတောက်ပြောင်နေတယ်။ဝိစားဝိစံရမှာလည်းအယောင်ဖျော့ဖျော့ဂျီမောင်းမွေအရှိတွေနဲ့တီရှက်အညီလက်ရှိတွေကိုသာဝိစံကြတယ်။မေဆုံးကိုကြောက်အောင်ခြောက်လှန့်ရတာကိုလည်းသူတို့နှစ်ယောက်နှစ်ချိုက်ပြောင်မွေပုံချင်းနဲ့တူညီကြတယ်။တင်းတင်းနေမေဆုံးကိုငေတန်ပေါင်းအော်ဟိနဲ့ထခုံလို့မတက်ခြောက်လှန့်ရမှာပဲမြို့ခိုင်နေစရာတို့စားဝင်အိပ်ပျော်လေးရှိတယ်။မေဆုံကို၆လိုက်ရန်နီးလန်းနေကိုတနစ်တမျိုးမယိုးအောင်လဲစဉ်းစားရင်းနဲ့အကြံထုတ်လို့ရှိတယ်။သူတို့နှစ်ယောက်ရဲ့စားနောက်မှုကိုခံရပြီးတိုင်းမေဆုံနောက်တစ်ခါဒါမျိုးထပ်မဖြစ်စေရဘူးလို့တန်နေတန်ချလို့ရှိတယ်။ဒါပေမဲ့လေသူမရဲ့ဆုံးဖြတ်ချက်ကတော့မြို့ခိုင်နေဇေယျာတို့ရဲ့စားနောက်မှုအောက်မှာပဲနီးလာနှင်းပြောက်တယ်လို့ပြောက်ခွဲသွားတယ်။သူတို့နှစ်ယောက်ကိုနောင်ကျင်သွားအောင်ပြန်လဲ၆လိုက်ရန်မေဆုံအမြဲတလို့တွေးမိတယ်။ဒါပေမဲ့လေဇေယျာနဲ့မြို့ခိုင်ကအခင်ဆုံးတငယ်ချင်းတွေဖြစ်တာကြောင့်တကယ်လက်တွေမှာတော့သူမလက်တော့မပြန်ရဘူးဇေယျကတီတီရဲ့အလုပ်ကြောက်ထုတ်စီကိုလှန်လှန်လိုက်တယ်ဒါပေမဲ့လေတီတီကရရဲ့မမောနဲ့ဇေယျရဲ့လက်ကိုပုတ်ထုတ်နေတယ်ကို့ဖာသားကိုဝယ်စားပါလားဟဲ့မြို့ခိုင်ကပလတ်စတစ်နဲ့ပတ်ထားတဲ့အထုပ်တစ်ခုကိုမေဆွန်ရဲ့မျက်နှာရှိမှမြောက်ပြရင်းနဲ့မေဆွန်အသားညက်ပုံစားမလားငါရင်ပြည့်နေလို့မေဆွန်ကမြို့ခိုင်လက်ထက်ကထုတ်ကိုမတင်ငါတို့အနှံ့ခံကြည့်ပြီးတော့ဟာဘိုက်ဆန်ညာနဲ့တော့ပဲဒါနဲ့နေပါဦးဘာသားနဲ့လှုပ်ထားတာလဲကျက်စင်သားနဲ့
လမ်းနေဟာငါမေလုတ်ပြထားတာငါမစားနိုင်တော့လို့ရော့ပေးပေးပေးကျေးဇူးပဲမေဆုံးကဝမ်းသာအားရနဲ့မြုပ်ကန်ကန်ပေးတဲ့မုန်းတုပ်ကိုလှမ်းယူတယ်လှမ်းယူပြီးတဲ့ဒီပိုင်းနဲ့ပတ်ထားတဲ့ပလတ်စတစ်ကိုကပြားကပြားဖိချလိုက်တယ်အဲ့နောက်မှာတော့သူ့မကအသားညက်ပေါင်ပေါင်နှစ်ချမ်းကိုခွာကြည့်လိုက်ရအာဆိုပြီးတော့ပေါင်ပေါင်နှစ်ချက်ချာမှာတောက်တဲ့အသေးကောင်ကြီးတကောမေဆုံးတယောက်ကြောက်လန့်တကြားအော်ဟစ်ရင်နဲ့လက်ထက်ကပေါင်ပေါင်ကိုဇေယျထံကိုလှည့်ပစ်လိုက်တယ်ဇေယျကတော့တားဟားနဲ့ရေပြီးသဘောကျနေတယ်သူ့မလည်းစပွဲကုံကနေသွေးရည်သွေးထဲနဲ့ထားပြီးမှတော့ကလေးထိုင်တစ်လုံးနဲ့ဝင်တိုက်တယ်ကလေးထိုင်ကကြမ်းမြော်ကိုဟုံးနဲ့လဲကျသွားတယ်မေဆုံးကပစက်ကိုလက်နဲ့အုပ်ပြီးတော့ကန်တင်းထဲကနေတဟုန်ထိုးပြေးထွက်လာတယ်ဒီကိစ္စတော့ငါတို့တို့ကိုလက်စားချင်မယ်လို့သူ့မပြေးလာရင်နဲ့ခါခါတီးတီးတွေးမိတယ်နေနေဦးမဟာငါလည်းကြမှာတိမယ်မေဆုံးကတကားပေါက်တစ်ခုကိုဖြတ်တန်းကအမျိုးသမီးကိုလက်တန့်စင်ကတွင်ကိုပြင်းဝင်လာတယ်ပါပင်ပေါ်မှာလည်းမျက်ရည်တွေကပိုးပေါက်ကျနေတယ်ရက်ဆက်တဲ့ရေတံတွေကတော့ကန်တင်းကလာရလမ်းတစ်လျှောက်ပက်တင်ထပ်ပြီးကြံခဲ့ပါတယ်ကျောင်းဆင်းချိန်မှာတော့မေဆုံးကဘသူ့ကိုမှစကားမပြောဘဲနဲ့အိမ်ကိုခတ်တုတ်ပြန်လာတယ်အပြန်လမ်းတစ်လျှောက်မှာလည်း GTI ကျောင်းသူကျောင်းသားတွေရဲ့တီတူပြောတဲ့တွေရေတံတွေကိုကြားနေရတယ်သူမရဲ့အကြောင်းပြောပြီးတော့ရေပွဲဖွင့်နေကြမလဲလက်မကြည့်ပဲနဲ့မေဆုံးသိတယ်။သူမရဲ့နှာခမ်းတွေကိုတင်းတင်းကြိုက်ထားမိတယ်။ဘလောက်တောင်ရှက်စရာကောင်းလိုက်လဲ။တွင်းနဲ့ဒေါသဖြစ်လာတဲ့မေဆုံးတယောက်အိမ်ကိုမပြေအောင်တမဲခြေလှမ်းနဲ့ပြန်လာတယ်။သူမခြေလှမ်းတစ်ခါလှမ်းလိုက်ဒေါသတီရေကတည့်ရေတက်လာတယ်။ငါတို့အားလုံးငငယ်လေးကလေးကခင်လာကြတဲ့ကျောင်းနေပါတငယ်ချင်းနေ။ဒါကိုဇေယျနဲ့မြို့ခိုင်ကဘာလို့ဒီလိုရေရဆက်ဆက်လှုပ်ရတာလဲ။ငါကို၆လမ်းရတာအရန်ပျော်စရာကောင်းနေလို့ဘာကြောင့်သူတို့ကထင်နေရတာလဲအဲ့ဒီတွေ့နေတူအင်ရှိတကားကိုသူမဝုန်းငနဲ့တွန်းဖွင့်ကဝင်လိုက်တယ်ဒေါသအရှိန်နဲ့မောပန်းမှုတို့ပေါင်းဆက်ပြီးတော့တကိုယ်လုံးဟော့ဟဲလိုက်ကတုံရင်းနေတယ်သူမကလှေကားလက်ရံကိုကင်ပြီးတော့အမောဖြစ်ရင်អော်ခေါ်လိုက်တယ်မမေကြီးမမေဟဲ့တမီးဘာတွေဖြစ်လာတာလဲတမီးကိုကြည့်ရတာနောက်ကနေကြားလိုက်လာတယ်လို့ပဲဘာမှမဖြစ်ပါဘူးเจ้าก็เนี่ยไอ้ที่ปี้ล่ะหลอมอนี่ดาอ่อมมลีปินปั้นไล่ตาบาลุดิโลปี้ล่ะล่ะเลยบ้ามันผิดป่าวปี้จริงโลปี้ล่ะล่ะบ่มีเมียเมกินผิดตูดอมะตัดทาก็เมซื้อละแท้ก็ตีปงตะรันเปดันโกหล่นอยู่พี่รอนี้ยาซะบอตะคู่บ่ตินทาไล่เตไอ้หนองเมมีก็เมซื้อเนี่ยนุ่งแย่เปียวๆเนี่ยสันเหนอดิโกหญิ่นตาซาโทพ่ายเนี่ยดิโลผ่องเซเนซะเปนดิโกเมเมตะมีเบ้ก็เนี่ยบ่โลยัดทาบ่าเลยအဲ့ဒီစကားကိုတော့သူမေမေထံကနေအမြဲတမ်းကြားနေရတယ်။မိခင်ဖြစ်သူနဲ့မေဆုံကတားမီဆိုပေမဲ့ပုံမှန်သူမင်းရင်မတူကြဘူး။မေမေကအချက်မင်းမင်းထောင်းထောင်းမောင်းနဲ့ဖြစ်ပြီးသပင်တွေကလှိုင်းတုန်နေလို့ကောက်ကွေးနေတာ။မေမေမှာအမြဲတမ်းအသက်ဝင်ပြီးတော့မွေးကိုရောင်ဖြော့တန်းနေတဲ့မြန်ဦးတစ်စုံရှိတယ်။မေမေပုံစံကအမြဲလိုလိုပဲလန်းဆန်းတက်ကြွနေပြီးတော့စကားကိုလည်းအမြဲမပြတ်ပြောလို့ရှိတယ်။သူမှတွေ့နေတော့မေမေကတမီးကိုကြည့်ရတာငုံငိုင်းနဲ့ဘာဖြစ်လာတာလဲမမီးကိုပြောမေဆုံးကခေါင်းကိုခါရမ်းလိုက်ပြီးတော့မပွင့်တဲ့ပွင့်နေပဲဘာမှမဖြစ်ပါဘူးမေဒီနေ့သူမကိုကန်နေတဲ့ခုလုံးကလှောင်ပြောင်ရေမောလိုက်ကြတဲ့ကြောင်မိခင်ဖြစ်သူကိုပြန်အသိမပေးခြင်းပါသူမကြောင့်မေမေစိတ်ပူပန်ရမယ်ဖြစ်ကိုမေဆုံးမလိုလားဘူးမေမေကသူမရဲ့ပခုံးကိုဖတ်ရင်နဲ့လာသမီးမေမေနဲ့အေကန်နဲ့ဝင်လိုက်ခဲ့တမီးကိုပြချတဲ့ခုရှိတယ်တမီးလမ်းမကြည့်ချင်သေးဘူးမမေနောက်မှကြည့်မယ်လာပါကွယ်မမေကအတင်းကျတိုက်တော်ရင်နဲ့မေစွန်းကိုအဲခန်းထဲကိုဆွဲခေါ်လာတယ်မိခင်ဖြစ်သူကိုအတိုက်ခံရင်းဆိုင်လို့မရမှတိထားတဲ့မေစွန်းကလည်းနောက်ထပ်ဘာမှမပြောတော့ဘဲနဲ့အသာတကြီးလိုက်ခဲ့တယ်ဒေါ်မြတ်တထတယောက်တခုခုကိုလှုပ်ချင်လာပြီဆိုရင်ဟာရီကိုင်းမှုန်တထပင်ဆိုသေးတယ်မိသူမမိမိရှိမှကန့်ကွက်တားဆီးလို့မရဘူးကဲဒီမှာကြည့်စမ်းအဲခန်းထဲကိုရောက်မှာတော့မေမေကတနေရာကိုညှုံပြရင်နဲ့ဂုံယူဝင့်ကြွားစွာပြောလိုက်တယ်မေဆုံကမိခင်ဖြစ်သူညှုံပြတဲ့နေရာကိုလှမ်းကြည့်လိုက်တယ်ဟင်းသူမအံ့ဩမင်သက်စွာနဲ့ရုပ်ရုပ်တို့တခုပါလားမေမေကဝိုင်းပစွာပြောရင်းနဲ့ဟုတ်တယ်ဒါရိုးရိုးတာမန်ရုပ်တို့တခုမဟုတ်ဘူးတေချာနားကကြည့်ပါသမီးမေဆုံကရှေ့ကိုခြေလှမ်းနှဲငယ်တိုးပြီးတော့ရုပ်ထုကိုအသေးချကဲခတ်လိုက်တယ်။
ကိုရပိုင်းရုပ်ပြရုပ်ထုရဲ့ဦးကောင်းကမျက်လုံးတွေကသူမကိုအသက်ဝင်နေသလားပြန်နေစိုက်ကြည့်နေတယ်ရုပ်ထုရဲ့နှက်မောင်ဖြောင့်စင်းတဲ့စံတော်တွေအညူရောင်တန်းနေတဲ့မျက်လုံးဝိုင်းဝိုင်းလေးတွေအနှင်းငယ်ပြားနေတဲ့နှာရံနဲ့ပေါပေါင်းလေးနှစ်ဖက်ကိုကျင်းနေစိတ်ထဲမှာရင်းနေတယ်တိတ်လို့ခံစားနေရတယ်ဘသူနဲ့တူနေတာလဲကြည့်နေတော့မှပဲရုပ်ထုရဲ့မေယိုဆက်ကအစင်းရောင်မှတ်လေးတစ်လုံးကိုသူမသတိထားမိသွားတယ်သူမတစုံတစ်ခုကိုဖျက်ခနဲ့စဉ်းစားမိပြီးတော့អော်လိုက်မိတယ်ဟင်ဒါသမီးရဲ့ပုံလိုရုပ်ထုပဲဟုတ်တယ်တကယ်လူတယောက်ရဲ့အရွယ်စားတိုင်းလောက်ထားတာဒီနေ့မှရုပ်ထုပေးသွားလို့ပကြီးပပူးတင်တဲ့ကနေအိမ်ကမမီပြန်တယ်လာတာဘယ်နဲ့လဲသမီးကြိုက်ရလားမေစုံကရုပ်ထုကိုကောက်ကင်ပြီးတော့စစ်စစ်ကြည့်ရင်ကနေအင်းရုပ်ထုကသမီးနဲ့တထရာတယ်ပဲဒါဘာနဲ့လောက်ထားတာလဲမမီနိုင်ငံခြားကလာတဲ့ပလတ်စတာနဲ့လောက်ထားတာမိခင်ဖြစ်သူကရုပ်ထုကိုမေစုံရဲ့လက်ထက်ကနေဆွဲယူလိုက်တယ်မိခင်ဖြစ်သူကရုပ်ထုကိုမေစုံနဲ့မျက်နှာချင်းဆိုင်ဖြစ်သွားအောင်ကင်ပြရင်နဲ့ရုပ်ထုကိုသတိထားပြီးကင်တော့သမီးရုပ်ထုတွင်ကခေါင်းပွားဆိုတော့မတော်တဆပြုတ်ကျပြီးတော့ကွဲရှာသွားလိမ့်မယ်မေစုံကတော့သူ့မရဲ့မျက်လုံးနဲ့တဒန်းနဲ့ဖြစ်နေတဲ့ရုပ်ထုရဲ့မျက်ဝန်းတွေကိုစိုက်ကြည့်တယ်ကြည့်ရင်လည်းသူ့မကကြောချမ်းလာတဲ့ပခုံးကိုတွန့်ပြီးတော့ဒီရုပ်ထုကိုကြည့်ရတာကြောက်စရာကြီးတော့မမေးပါလေတမီးကမမေးလိုက်ရကိုချင်းမောနေတာလားမဟုတ်ဘူးမမေးရုပ်ထုကိုစိုက်ကြည့်ရင်တမီးကြောက်လာလို့ပါမေစုံကပြောရင်လည်းရုပ်ထုကိုစိုက်ကြည့်နေရကနေမျက်နှာလွှဲလိုက်တယ်မမေးမျက်နှာပေါ်မှာတော့အပြုံးရိပ်မှိန်မိလေးတွေဖြော့ပြီးပျောက်ကွယ်သွားတာကိုသူမှမြင်လိုက်ရတယ်မမေးကိုကြည့်ရတာစိတ်ထိတ်ကဲသွားတူတယ်မမေးကစိတ်မကောင်းတဲ့လေတန်နဲ့ပဲဒါဆိုတမီးကမမေးလှုပ်ထားတာကိုမကြိုက်ဘူးပေါ့ဟုတ်လားမေစုံကတက်ပြတဲ့လဲနဲ့ပဲမဟုတ်ဘူးတမီးကြိုက်ပါလေမမေးလက်ရကအရန်ကောင်းတယ်ဒါပေမဲ့ဘာကြီးရောချက်နဲ့တရုတ်ထုကိုလှုပ်ထားမှမသိလို့ပါတမီးကိုချင်းလုံးလို့လှုပ်ပေးတာမမေးကတခြားဘာကြီးရောချက်နဲ့လှုပ်เสียရှိလို့လေတမီးကလေတခါတလေကြာရင်တချို့အကြောင်းအရာတွေကိုတုံ့ပြန်ဆက်ဆံနေတဲ့ပုံစံကတမျိုးပဲဒီပလာစတာရုပ်ထုကိုတမီးနဲ့တတူမတိန်တူအောင်လို့မမေးဘလောက်ကြိုးစားခုနကပြောခဲ့မိတဲ့စကားတွေအတွက်တမီးကိုခွင့်လို့ပါမမေးတရုတ်ထုကိုတမီးသဘောချပါတယ်ရုတ်တရက်ဆိုတော့တမီးအံ့ဩသွားလို့ပါပြီးတော့ဒီနေ့တမီးချောင်းတက်ရတာလဲအဆင်မပြေဖြစ်လာတယ်မေစုံကမိခင်ဖြစ်သူကိုတောင်းတမပန်နဲ့ပြန်ပြောရင်းနဲ့ရုတ်ထုကိုပြန်ကြည့်နေမိတယ်သူမရဲ့မျက်ဝန်းညညိုတွေနဲ့တပုံစံနဲ့တူတဲ့ရုတ်ထုရဲ့မျက်ဝန်းညညိုတွေကသူမကိုပြန်လဲစိုက်ကြည့်နေတယ်လို့ပဲရုတ်ထုရဲ့နမောင်ဖြောင်းစင်းနေတဲ့ဆန်နေချီတွေကဖြတင်းပေါက်ကနေထိုးကြနေတယ်။နေရောင်ကြီးအောက်မှာတဖိဖိတောက်ပါနေတယ်။အဲ့ဒီအချိန်မှာပဲဟင်ရုပ်ထုကငါ့ကိုပြုံးပြနေပါလား။အဲ့ဒီလိုကြောင့်သူ့မခြောက်ချပြီးတော့ပစက်အဟောင်းသာဖြစ်လိုက်ရတယ်။ငါမြင်လိုက်ရတယ်။ရုပ်ထုကငါ့ကိုပြုံးပြတာမြင်လိုက်ရတယ်။အေးမဖြစ်နိုင်ဘူး။ဒါငါဖြစ်မျက်စိမှားတာဖြစ်လိမ့်မယ်။ပလတ်စတာရုပ်ထုတစ်ခုကဖလစ်လုပ်ပြီးတော့ပြုံးနိုင်ပါလေ။အဲ့လိုသူမတွေးနေကြောက်ရွံ့စိတ်ကိုစူးစမ်းဖြည့်ဖြောက်လိုက်တယ်။သိပြီလေအသေးမငယ်လုံးနဲ့မိစုံဒီနေ့ကျောင်းမှာအကြီးကျယ်အဆက်ကွဲလာတာမှမမှတ်သေးဘူးလားလို့သူမကိုသူမစုလိုက်မိတယ်။အဲ့နောက်မှာတော့မိစုံကမိခင်ဖြစ်တဲ့ဘက်ကိုလှည့်ပြီးတော့ရုပ်ထုလှုပ်ပေးတဲ့မမေးအတွက်တမီးကျေးဇူးတင်ပါတယ်။ခေါင်းတလုံးထဲရှိတာလည်းဆိုင်တော့နှလုံးရှိတော့ပိုကောင်းတာပေါ့တော့မမေး။သူမစကားကြောင့်မမေးရဲ့မျက်နှာပြန်လဲရွှင်ပြလာတယ်ဟုတ်တာပေါ့ဒါနဲ့တမီးတရေပွဲတော်နေမှာတမီးဝှက်ဖို့အတွက်ဘဲဝှက်ဆောင်ချုပ်ထားတာဒီနေ့မမေရွေးလာခဲ့တယ်သိလားအဲ့ဒီဝှက်ဆောင်ကိုတမီးရဲ့ခရင်မမတည်ထားတယ်ဟမ်ဘဲဝှက်ဆောင်ဟုတ်လားမမေမမေတို့ရန်ကုန်ကိုအလဲသွားတော့ကတကုံစင်တာမှာတွေ့ခဲ့တဲ့ဘဲဝှက်ဆောင်လေတမီးမမှတ်မိတော့ဘူးလားဒေါ်မြတ်တတားကပလတ်စတာရုပ်ထုကိုစင်မုံကိုတေချာတင်းနဲ့ဆက်ပြောတယ်ဝှက်ဆောင်တစ်ခုလုံးကိုဘဲမှုတွေနဲ့ချုပ်ထားတဲ့ဟာတရေပွဲတော်နေမှာဘဲတစ်ခုလုံးဝှက်ပြီးတော့ရရင်တော့ရဲစရာကြီးလို့တမီးပြောတာပြောသေးတယ်။အဲ့ဒါကြောင့်မမေကတမီးအတွက်အချုပ်ဆိုင်မှာအပ်ပေးထားတာ။အော်ဟုတ်တာပဲ။မေစုံကဇဝေဇဝါနဲ့ပြန်ပြောလိုက်တယ်။သူမရဲ့ခေါင်းထဲမှာအတွေ့အကြုံနဲ့ချာချာလဲနေတယ်။တရေပွဲတော်နေမှာဝှက်ဖို့အတွက်ဦးချောင်းချောင်းဘဲဝှက်ဆောင်ကိုငါလိုချင်လိုက်တာလို့တကယ်ပြောမိလားလို့သူမတွေးနေမိတာ။မေစုံကစိတ်မတက်မတာနဲ့ပဲဒါဆိုတမီးအပေါ်တက်ကိုတက်ပြီးတော့ဝှက်ဆောင်ကိုတွားကြည့်လိုက်မယ်အဲ့နောက်မှာတော့
သူမကစိတ်ပြက်လက်ပြက်နဲ့အပေါ်ထက်ခုတက်လာတယ်။မေဆောင်ကဒီဘဲဝတ်ဆောင်ကိုလုံးလုံးလာလာမင်းနေခဲ့ပြီးမိခင်ဖြစ်သူချုပ်ပေးလိုက်မယ်လို့လည်းမတွေးမိခဲ့ဘူး။ဒုက္ခပဲ။ငါကဘဲဝတ်ဆောင်ဝင်ပြီးတော့ချစ်စရာကောင်းနေချင်တာမဟုတ်ဘူး။ငါ့ကိုအားလုံးကကြောက်လန့်ရတဲ့နေ့နှစ်ဖုံးတစ်ခုကိုလိုချင်တာ။အဲ့လိုလှေကားတွေအတိုင်းတက်လာရင်လည်းသူစဉ်းစားတယ်။တကယ်တော့သူမစိတ်ကူကတမျိုးကြောင်းနဲ့မနေမိုးကြီးအမှတ်တရပစ္စည်းရောင်းစားတဆိုင်အသစ်ဖွင့်နေ။အဲ့ဆိုင်မှာချိတ်ဆွဲပြထားတဲ့တရေတစ်စီပုံမျက်နှာဖုံးတွေကတကယ်အသက်ဝင်ပြီးတော့ကြောက်စရာကောင်းတယ်။